Hello, alamak mingla wa shin. Tomorrow ye, food for your brain by pure live season ya ne biro ma along go chozo ware. Happy Sunday ba. Alamak mingla wa shin. Dine live ma ro pure ye gaun zin le ma pyo tha le time me. Chano re ne ye time go ko ye sei ma ma chin ma ne phit ta re go shop biro ma. Now done ne de bwa o blo ti sao ya mle so ra le o mya we jama de okay ai do di ni topic le o sa lai cha ya au ma ake ywe ko tngae chin o di live ko join chin ne so yin le tngae chin o takha de man shin kho ba ai do di ni live ye khaw sin le ga a long o pyo pya tha de atai me chano ri ga now done ne de bwa ta khu bo no ai do akhu so yin le ake ywe phyo di ni ဟုတ် లై မလွင့်မဲနဲ့လှုပ်ချင်တာလေလှုပ်နေချင်းသလိုနေထိုင်ချင်းသလိုထိုင်အိတ်ချင်းသလိုအိတ်လုံးနေမယ်ဆိုရင်မနေ့ပြန်တနင်္ဂနွေတနင်္လာနေ့ကြာရင်တေချာပေါက်ဖြစ်မဲ့ခံစားချက်တစ်ခုရှိပါတယ်အဲ့ဒါဘာလဲဆိုတော့အခုဒီနေ့အားလုံးကိုပြောနေတယ်နောင်တပါနောင်တနော်ဒါလူတိုင်းခံစားဘူးလားမသိဘူးနော်နောင်တရမယ်လို့နောင်တရတဲ့ခံစားချက်တွေခံစားဘူးလားခံစားဖြိုးတော့ဒီနေ့သာ లై မလွင့်ခဲ့ဘူးဒီနေ့သာဖြိုးကအားလုံးကိုမမြတ်ဝေခဲ့ဘူးဆိုရင်မနေ့ပြန်ကြာရင်ဝိုင်းဘာဖြစ်လို့ငါမလုပ်တာလဲဆိုပြီးတော့နောင်တရနေမှာအဲ့တော့အဲ့နောင်တမရအောင်လို့အားလုံးကိုဒီနေ့ညအားရပါရမျှဝေပြီးတော့မှတင် जा ပေးချင်ပါတယ်အဲ့တော့ကျွန်တော်တို့နေနောင်တနဲ့ပတ်သက်ပြီးတော့မှဒီနေ့က၅ချက်ပေါ့เนาะကျွန်တော်တို့နောင်တမရအောင်လို့ကျွန်တော်တို့မဖြစ်မနေလိုက်နာရမယ့်အရာတွေကိုမျှဝေမယ်ဒါပေမဲ့အဲ့မတိုင်ခင်မှာကျွန်တော်တို့သိပ္ပံနည်းကြလေးလာတွေးရှိချက်တွေအရာဘာတွေကိုscientist တွေပေါ့เนาะ psychologist တွေကရှာဖွေတွေးရှိထားလဲဆိုတာကိုအရင်ဆုံး sharing လုပ်ချင်ပါတယ်အဲ့ဒါကတော့ပေါ့เนาะအားလုံးပဲဖြိုးနဲ့တူတူ experiment လေးတစ်ခုကိုဟိုပါဝင်ပြီးတော့မှစဉ်းစားကြည့်အောင်เนาะ okay experiment လေးတစ်ခုကိုပါဝင်စဉ်းစားမယ်အဲ့ experiment မှာကျတို့ scenario အကြောင်းရင်းနှစ်ခုရှိမယ် okay နှစ်ခုရှိမယ်ဖြိုးနဲ့တူလိုက်တွေးပါပြီးကိုဘာဆုံးဖြတ်ချက်ချမလဲဆိုတာကိုလည်းတစ်ခါတည်းလိုက်ပြီးတော့မှစဉ်းစားပါအဲ့တော့ဒီ live ကို join ခြင်းအဖြစ်ကိုဘွားမှာဒီ live ကို join နဲ့အတွက်အဲနော်ဟိုနောင်တတွေများနေမယ်ဆိုဒီ live ကို join လိုက်ပြီးဆိုအ ਨੇ ဆုံးတော့နောင်တမရအောင်ဘာတွေကိုပြင်ဆင်ပြီးနေရမလဲဆိုတာသိလိမ့်မယ် okay အဲ့တော့ scenario စကြမယ် A နဲ့ B နဲ့ရှိမယ်ကိုကဒါဥပမာသတင်းကျညဆိုတော့နော်ကျွန်တော်သတင်းကျညလည်းနီးနေပြီကိုရဲ့အဖွားကကျွန်တော်တို့ရဲ့အာဟိုဘောလူကြီးကမဝိုးပေးတာဆိုတော့ဟိုဟာလို့သဘောထားလိုက်ဒီဇင်မာလို့သဘောထားလိုက်โอเคဒီဇင်မာမှာကျွန်တော်တို့ကိုယ့်ရဲ့အဖွားကကိုယ့်ကိုလက်ဆောင်အနေနဲ့မုံဘိုးဆယ်သိန်းပေးတယ်โอเคအဲ့ဒါကိုမြင်အောင်ကြည့်ပါအဲ့တော့မုံဘိုးဆယ်သိန်းပေးတယ်အဲ့မျိုးဆယ်သိန်းပေးပြီးတော့မှအဖွားကအဲ့ဆယ်သိန်းကိုနော် तू ကစူဘူးလိုမျိုးဘူးလေးထဲမှာထည့်ပြီးတော့ပေးတယ်အဲ့တော့ကိုကအဲ့စူဘူးလေးကိုယူပြီးတော့မှနော်အဲ့မှာပဲဒီတိုင်းပဲပစ်ထားလိုက်တယ်အဲ့တော့တေချာပြန်ပြီးတော့မှစဉ်းစားလိုက်စဉ်းစားကြည့်လိုက်တယ်နှစ်နှစ်အတွင်းမှာเนาะ तू อ่ะအဲ့မုံမိုးပေးပြီးတော့နောက်ထပ်နှစ်နှစ်အတွင်းမှာ तू ပြန်ပြီးတော့စဉ်းစားတယ်အကယ်၍ဒါပေါ့เนาะ तू อ่ะအဲ့ဆယ်သိန်းကိုเนาะအာဒါနိုင်ငံခြားမှာဆိုရင် तू อ่ะယင်းနှမြုံနယ်မူပြုတ်လို့ရတယ်เนาะကုမ္ပဏီတွေတစ်ခုခုမှာဘွန်းစေဝဲပြီးတော့မှယင်းနှမြုံနယ်လို့ရတယ်အဲ့ဒါဘာကြောင့်မလို့ကျွန်တော်ဒီ story လေးကိုပြောနေရလဲဆိုတော့ဒါကနိုင်ငံခြားမှာလုပ်ခဲ့တဲ့ study တစ်ခုဖြစ်လို့ကျွန်တော် stumbling on the happiness ဆိုတဲ့ scientific ဟိုဘာနော် study တစ်ခုမှာဒီ story လေးကိုလေးလာတွေ့ရှိခဲ့တာအဲ့တော့ထားလိုက်ပါတော့မြန်မာပြည်မှာတော့ကုမ္ပဏီတွေမှာ stock share တွေမှာကျွန်တော်တို့ invest လုပ်လို့မရဘူးဒါပေမဲ့ဒီရဲ့လေးလာတွေ့ရှိချက်အရာသူကနှစ်နှစ်အတွင်းမှာပြန်ပြီးတော့မှတိလိုက်တာဗာလဲဆိုတော့အကယ်၍သာ तू ကအဲ့ပတ်စံ100သိန်းကိုဒီတိုင်းပဲပြစ်မထားပဲနဲ့เนาะဒီကုမ္ပဏီတစ်ခုမှာ तू invest လုပ်ခဲ့မယ်ဆိုရင်နှစ်နှစ်အတွင်းမှာနောက်ထပ်နှစ်ဆတိုးမယ်ပေါ့เนาะအဲ့တော့100သိန်းတိုးမယ်အဲ့တော့ तू သူ့ရဲ့အရင်100သိန်းက30ဖြစ်မယ် okay ဒါက scenario တစ်ခုနောက်ထပ် scenario တစ်ခုကဗာလဲဆိုတော့ကျွန်တော်တို့ဒီပတ်စံ100သိန်းပဲအဖွားကသူ့ကိုမုံမိုးပေးတယ်အဲ့တော့ तू အဲ့100သိန်းကိုပတ်စံ box လေးလေးက box ထဲကနေပြီးတော့မှတေချာထုတ်ယူပြီးတော့မှခဏတော့ပထမဆုံးလူမလုံလိုက်ရတဲ့အခြေအနေဖြစ်တယ်အဲ့ company တစ်ခုမှာပေါ့နော် तू ကယင်းနှမြုံနယ်လိုက်တယ်အဲ့သူ့ပတ်စံ100သိန်းကိုပေါ့ဗျာတနေရာမှာ तू ကယင်းနှမြုံနယ်လိုက်တယ်အဲ့လိုမျိုးယင်းနှမြုံနယ်လိုက်ပြီးတော့မှနှစ်နှစ်နေတော့ခါကျတော့ဒီ scenario မှာကျတော့ဘာဖြစ်လဲဆိုတော့အဲ့ तू ယင်းနှမြုံနယ်လိုက်တဲ့ပတ်စံ100သိန်းကရှုံးသွားပါတယ်အဲ့တော့ဒီရှုံးသွားတဲ့အချိန်မှာ तू ကနေဖြစ်တဲ့ခံစားချက်နဲ့ပေါ့နော် A နဲ့ B မှာ scenario A နဲ့ B မှာဘယ်ရာကလူတွေကိုပို့ပြီးတော့မှနောင်တရစေမယ်လို့ထင်ပါတယ်လဲ
အလုံးမဲ့ဖြည့်ကြည့်ပါနော်ဒါကကျွန်တော်တို့ study တခုအပြင်မှာလက်တွေ့လောက်ထားတဲ့ study တခုဖြစ်ပါတယ်ဒီနှစ်ခုမှာဘယ်ရာကလူတွေကိုပို့ပြီးတော့မှနောင်တရစေမယ်လို့ထင်ပါတယ် step ပထမဆုံးတခုလား a လား b လားပေါ့နော်ဘယ်ရာကနောင်တရမယ်ထင်လဲကိုဆိုရင်ရောဘယ်မှာပို့ပြီးတော့မှနောင်တရမလဲပတ်စံကိုနော်မျက်မဲ့ထင်တဲ့နေရာကိုမထဲမိတဲ့ဥစ္စာနောင်တပို့ရမလားဒါမှမဟုတ်လဲပတ်စံကိုနော်ထဲမိလိုက်တဲ့အတွက်ရှုံးသွားတဲ့ကိစ္စကြရင်နောင်တရမလားဘယ်အရာကကို့အတွက်လူတွေအတွက်နောင်တပို့ရမယ်လုံးဆောင်ချက်လို့ထင်ပါသလဲကွန်မန့်အောက်မှာရေးပေးပါရှင်โอเคရေးနေကြပါပြီအေးတဲ့โอเคတချို့ကလည်းအေးတဲ့โอเคโอเคကျွန်တော်တို့အဖြစ်ပြောပါမယ်ပေါ့နော်ဒါ scientific study ဆိုတော့ကျွန်တော်တို့psychologist တွေကလေ့လာတွေ့ရှိထားတာပါအဖြစ်ကိုခဏလေးကြံပြောပါမယ်အားလုံးခဏလောက်စောင့်ကြည့်ပါတယ်โอเคလူအများစုက A လို့ဖြေနေပါတယ်အဲ့တော့ဖြေနေတဲ့သူတွေလူအများစုဖြေတဲ့သူတွေပေါ့เนาะမှားပါတယ်တကယ်တမ်းကျတော့ကျွန်တော်တို့လေးလာတွေးရှိချက်တွေအရာလူတွေကเนาะဘယ်ပိုင်းမှာပို့ပြီးတော့မှ regret ဖြစ်လဲနောင်တရလဲဆိုတော့ oh A မှာ A ကိုပို့ပြီးနောင်တရလို့ပြောချင်တာလားအခုโอเคကိုမေးပြီးတော့ကိုနည်းနည်းလေးသူတို့ဖြေတာကိုโอเคအကုန်လုံးက A မှာပို့ပြီးနောင်တရရဲ့လို့ဖြေရနော် B ကလုံးဆောင်တင်ပါတယ်တဲ့ Okay good you guys are right okay မှန်ပါတယ်ကိုဆရာမကိုကကိုပြောပြီးတော့မှသူတို့ဖြေတဲ့ဥစ္စာမှန်ပါတယ်ရှင်လူတွေက A scenario ပို့ပြီးတော့မှနောင်တရပါတယ်အဲ့တော့တကယ်တမ်းကျတော့ဒီ story ကဒီ study ကဘာကိုပြောချင်တာလဲဆိုတော့ပေါ့နော်လူတွေကနော်ကိုထင်တာထက်ကျွန်တော်တို့တွေကနော်ဟိုအမားဖြစ်သည့်တိုင်အောင်လို့နော်လုံးလိုက်တာမားသည့်တိုင်အောင်လို့ကိုမလုံးတဲ့ကိစ္စကိုပို့ပြီးတော့မှနောင်တရပါတယ်ဒီလုံးလိုက်တယ်ရှုံးသွားတယ်ဒါပေမဲ့အလောက်ကြီးထိရေရှည်မှနောင်တမရဘူးနော် B ကလူကရေရှည်မှနောင်တမရဘူး A ကလူကမလုံးလိုက်မိတဲ့အတွက်ပို့ပြီးတော့မှရေရှည်မှနောင်တရပါတယ်အဲ့တော့ moral of this story ဒီကနေပြီးတော့မှကျွန်တော်တို့ lesson learn ကဘာလဲဆိုတော့လူအများစုကဘဝမှာပေါ့နော်ဒါကို့ဘဝကိုပြန်ပြီးတော့မှသုံးသက်လိုက်တဲ့အချိန်ကြာရင်လူအများစုကကိုလုံးလိုက်လို့မားသွားတဲ့အရာကိုနောင်တရတာထက်ကိုမလုံးမိတဲ့အရာတွေကိုပေါ့နော်တတနဲ့ဟာဘာကြောင့်မလို့ငါမလုံးလိုက်ရလဲဆိုပြီးတော့မှနောင်တရတာများပါတယ်အဲ့တော့ဒီကနေပြီးတော့သင်္ကန်းစာယူပြီးတော့မလုံးမိလိုက်ဘူးဆိုတဲ့ဟာမရှိရအောင်လို့ကိုရဲ့ဘဝမှာတေချာလှုပ်ချင်တာတွေကိုနောင်တနေအောင်လို့တတိရှိရှိရဲရဲဝုန်းဝုန်းနဲ့လှုပ်ပါလို့အရေးဆုံးပြောပြီးတော့မှကျွန်တော်တို့တချက်ချင်းစီသွားကြပါမယ်โอเคအဲ့တော့ကျွန်တော်လေးလာတွေးရှိချက်တွေအရာဟိုပါတော့လေးလာတွေးရှိချက်တွေအရာနောင်တနေတဲ့သူတွေမှာသူတွေကသူတို့ဘဝအတွက်ဘယ်လိုမျိုးစီမံခဲ့လဲဘယ်အရာတွေကိုလှုပ်ဆောင်ခဲ့လဲဆိုတော့နံပါတ်1ကတော့ပေါ့နော်ကျွန်တော်တို့တချက်ချင်းစီသွားပါမယ်ဒီထဲမှာနောင်တနေခြင်းတဲ့သူတွေပါလားဖြိုးရတော့ပေါ့နော်ကိုအသက်ကြီးလေနောင်တရတာတွေနေပြီးတော့မှတကယ်ကိုတာယာပျော်ရွှင်ပြီးတော့အေးချမ်းတဲ့အဓိပ္ပာယ်ရှိတဲ့ဘဝတစ်ခုကိုပိုင်ဆိုင်ချင်ပါတယ်တချိန်တည်းမှာပဲအခုလက်ရှိချက်ချင်းဖြိုးအဖြေလေးတခုတော့ဖြေပေးပါအဲ့ဒါဘာလဲဆိုတော့အခုကိုမှတ်မိတဲ့ဘဝမှာနောင်တအရာဆုံးအရာတစ်ခုကိုကွန်မန့်အောက်မှာရေးပေးပါရှင်နောင်တအရာဆုံးအရာတစ်ခုပေါ့နော်ခဏတော့ကအရာနဲ့လည်းဆက်ဆက်နေပါတယ်ဖြိုးမှလည်းရှိပါရဲ့နောင်တအရာဆုံးအရာတစ်ခုအဲ့ဒါဘာလဲဆိုတော့ဖြိုးကွန်မန့်အောက်မှာရေးပေးပါနော်ဖြိုးလိုက်ဖက်ချင်ပါတယ်ဖြိုးတွက်ကတော့နောင်တအရာဆုံးအရာတစ်ခုအစိတ်ထဲမှာအမြဲတမ်းမှတ်မိနေတာကဩစတြေးလျမှာနေတုန်းကဆစ်ဒနီမှာကျောင်းတက်နေတုန်းကပေါ့နော်တစ်ချိန်လုံးစာပဲလုပ်ပြီးတော့မှစာပဲကျက်တယ်အပြင်ကိုအဲ့လောက်ကြီးတိမထွက်ခဲ့ဘူးပေါ့နော်ပြီးအရန်လိန်ပါတယ်ရီးစားလည်းမထားဘူးဩစတြေးလျမှာနေတော့ကအသက်ကုန်စာချဘိုးလေးလုပ်နေရပေါ့နော်အဲ့ဒါကိုနောင်တရတယ်အဲ့တော့ဒီ study အရပဲမလုံးဖြစ်ခဲ့တဲ့ဟာကိုနောင်တရတာပေါ့နော်ဘာလဲဆိုတော့ဟာအဲ့ချိန်မှာအဲ့နိုင်ငံမှာနေတော့မှပို့ပြီးတော့မှဟို like သွာလာတာတွေခီးသွာတာတွေလူတွေနဲ့ရှောက်သွားတာတွေအတိမိတ်ဆွေတွေဖွဲ့တာတွေအဲ့ဒါတွေပိုလုံးခဲ့ရင်ကောင်းမယ်လို့ကိုပြန်ပြီးတော့မှတုံးသက်မိတယ်ပေါ့နော်ဒါတောင်မှဖြိုးမလုတ်ခဲ့တာမဟုတ်ဘူးနော်လုတ်ခဲ့တယ်ဒါပေမဲ့လည်းမလုံလောက်ဘူးဒါကြောင့်မလို့အလုံးကိုဒါလေးကိုမျှဝေချင်ပါတယ်ရှင်မလုတ်ခဲ့တဲ့ဥစ္စာတွေဘာလဲအေးဟိုဘာလဲအိမ်အောင်ပြူချင်းကိုနောင်တရတယ်တဲ့โอเค
အားလဲချိန်တွေကိုတဲ့စာတွေမှာဖတ်ဖြစ်ခဲ့တာနောက်တော့ရတယ် relationship decision good အဲ့တော့ relationship decision လို့ဖြေနေတဲ့သူတွေကိုပြောချင်တာကပေါ့နော်ကျွန်တော်တို့လိမ့်လာတွေးရှိချက်တွေအရာ relationship decision နဲ့ပတ်သက်လာရင်အမျိုးသမီးနဲ့အမျိုးသား gender မှာပေါ့နော်နောင်တရတဲ့နှုံးကမတူပါဘူးကျွန်တော်တို့ကအမျိုးသမီးအများစု40ရာခိုင်နှုန်းက relationship နဲ့ပတ်သက်ရင်ပို့ပြီးတော့မှနောင်တရပြီးတော့မှအမျိုးသားတွေက18ရာခိုင်နှုန်းပဲနောင်တရပါတယ်အဲ့တော့ဒါဘာကိုပြောချင်တာလဲဆိုတော့အမျိုးသမီးတွေကပေါ့နော်အမျိုးသားတွေထက်ဒီ relationship ကိုပို့ပြီးတော့မှတန်ဖိုးထားပါတယ်ပို့ပြီးတော့မှစဉ်းစားတယ်ပို့ပြီးတော့မှခံစားတယ်ပေါ့နော်ဒါကတော့အားလုံးမှန်းကြည့်လို့ရမယ့်အရာလို့ထင်ပါတယ်ဖြိုးကိုယ်တိုင်ဆိုရင်လည်း relationship ကိုပို့ပြီးတော့မှ effort ထုတ်တယ်အချိန်နေပေးတယ်ခံစားလွယ်တယ်ပေါ့နော်ဒါပေမဲ့ခံစားလွယ်လို့ပြောတယ်ဆိုပေမဲ့အချိန်ကိုထိုင်ပြီးတော့ wasted တော့မဖြစ်ပါစေနဲ့လို့ပြောရင်းနဲ့မှာအလုံးရဲ့ comment တွေကိုဖတ်ရတာ okay အသက်မွေးဝမ်းကြောင်းကိုတဲ့အများနဲ့မတူအောင်မလုပ်ခဲ့တာတော့နောက်တော့ရတယ်တဲ့အိမ်တော်ပြတော့နောက်တော့ရတယ်မိသားစုနဲ့တငယ်ချင်း okay အဲ့တော့ခဏနေကြရင်လဲ live ရဲ့ခဏမိနစ်20လောက်နေပေါ့နော်လူအများစုနောင်တော့အရာဆုံးအရာ5ခုရှိပါတယ်အဲ့ဒါလေးကိုခဏနေကြရင်မျှဝေပါမယ်အဲ့တော့ okay ဒီမှာဖြိုးနဲ့တူတူနောက်ထပ်ကိုယ့်ရဲ့နေရက်တွေအခုအသက်25လား19လား30လား40လား60လားနောက်ထပ်ကျန်တဲ့အချိန်တွေကိုနောင်တနေပြီးတော့မှတကယ်ကိုပျော်ရွှင်စရာကောင်းတဲ့နေရက်တွေအောင်မြင်မှုတွေမဟုတ်ဘူးတကယ်အထိပယ်ရှိတဲ့နေရက်တွေကိုပိုင်ဆိုင်ခြင်းတဲ့သူတွေပါပါသလားပါတယ်ဆိုရင် comment အောက်မှာ yes လို့ဖြေပေးပါဖြိုးကတော့အဲ့ထက်မှထိတ်ဆုံးရပဲပေါ့နော်ဘာကြောင့်လဲဆိုတော့အသက်ဟိုနော်ဘဝမှာပေါ့နော် life is so short အသက်က no like ဘဝဆိုတာကလေကျွန်တော်တို့အကုန်လုံးရုန်းကန်လှုပ်ရှားရမှာပဲပြီးရင်စူးစမ်းရမှာပဲစူးစမ်းကြရမှာပဲပေါ့နော်အဲ့ဒါကိုမှနောင်တနဲ့နေရဆိုတာမတန်ဘူးလို့ခံယူထားတယ်ဒါကြောင့်မလို့အကယ်၍ yes လို့ပြောတဲ့သူတွေအားလုံးပဲဖြိုးဒီနေ့မျှဝေမယ်အချက်၅ချက်ကိုဖြိုးနဲ့တူတူဆောင်ရွက်ကြပါမယ်အဲ့ဒီကပရမောက်ဆုံးနံပါတ်၁ကဒါregret minimization framework လို့ခေါ်ပါတယ်အဲ့ framework ကိုเนาะပြောခဲ့တဲ့သူကတော့ကျွန်တော်တို့အားလုံးပဲဒါကဘာပေါ်မှာဆိုရင်သူ့ကိုမသိရသူမရှိပါဘူး Jeff Bezos ပေါ့เนาะဒါ Jeff Bezos ကကဘာရဲ့အချမ်းသာဆုံးစီးပွားရေးလုပ်ငန်းရှင်တစ်ယောက်ပေါ့เนาะဒါသူ့ရဲ့ company Amazon ဆိုရင် trillion billion dollar လေးtrillion dollar เนาะအတန်တော်မှတေချာမထွက်တတ်ဘူး billion တော့မဟုတ်ဘူး trillion ပေါ့နော်အဲ့တော့ပြောမယ်ဆိုရင် तू ကအရန်ချမ်းသာတဲ့စီးပွားရေးလုပ်ငန်းရှင်တခုအဲတရား तू ဘာမျှဝေခဲ့လဲဆိုတော့ပေါ့နော် interview တခုမှာသူ့ကိုလူကမေးလူတွေကမေးတယ်ပေါ့နော် तू Amazon ကိုတီထောင်မှုရှာအတွက်ဘယ်လိုမျိုးဆုံးဖြတ်ချက်ချခဲ့လဲလို့သူ့ကိုလူတွေကမေးတယ်အဲ့လိုမျိုးမေးတဲ့အချိန်မှာ तू ကမျှဝေတာလေးက तूregret minimization framework ကိုသူအသုံးပြုခဲ့တယ်ပေါ့နော်အဲ့ဒါဘာလဲဆိုတော့ရိုးရိုးရှင်းရှင်းလေးပဲကိုကုတ်ကိုအသက်80အရွယ်ကိုမြင်အောင်ကြည့်လိုက်ပါ okay ဖြိုးလဲဖြိုးနဲ့တူတူအားလုံးပဲအခုချင်းပဲကိုရဲ့အသက်80အရွယ်ကိုမြင်အောင်ကြည့်ပါအဲ့တော့အသက်80မှာကိုကတိတ်ပြီးတော့မှလှုပ်ရှားမလို့မနိုင်တော့ဘူးအဲ့ရတဲ့မှာလဲနေပြီအဲ့တော့ကိုဘွားကိုကိုပြန်ပြီးတော့မှသုံးသက်ကြည့်တယ်ဆိုရင်ဘာတွေကိုနောင်တရနိုင်မလဲပြီးရင်အဲ့ချိန်မှာကြမှာเนาะကျွန်တော်ကနောင်တတွေရင်ဝယ်ပိုက်ပြီးတော့မှဘွားကြီးကိုဟိုထွက်ခါသွားခြင်းလား No right အဲ့တော့အကိုရဲ့အသက်80ကိုပြန်မြင်အောင်ကြည့်ပြီးတော့မှတဲ့နောင်တနဲတဲ့ဘွားဆုံးဖြတ်ချက်တွေကိုချပါအဲ့တော့သူကိုယ်တိုင်ကလည်းအဲ့လိုမျိုးအသက်80ကိုသူ့ကိုယ်သူပြန်မြင်အောင်ကြည့်လိုက်တဲ့ချိန်မှာတေချာဘောက်သူ့ရဲ့တကယ်အရန်ကောင်းနေတဲ့သူ Amazon ကိုစပြီးဒီထောင်ကစတော့ငါသူ့မှာအရန်ကောင်းတဲ့ career ရှိပြီးသား Wall Street မှာသူကအလုပ်လုပ်နေတာပြီးအိမ်အောင်လဲကြပြီးသွားပြီးဝင်ငွေလည်းအရန်ကောင်းတယ်တကယ်ကောင်းမွန်တဲ့ career ကြီးကိုလွတ်လွတ်ဆုံးရှုံးပြီးတော့မှနော်မတေချာမရေရာတဲ့စီးပွားရေးတစ်ခုဆိုတဲ့ Internet Business Amazon ကိုသူကစပြီးတော့မှတည်ထောင်ခဲ့တာအဲ့ချိန်မှာဒီ framework လေးကိုသုံးပြီးတော့မှ तू ကနေပြီးတော့ဆုံးဖြတ်ချက်ချခဲ့တာဒါကြောင့်မလို့ तू အခုဆိုရင်အားလုံးသိရတဲ့အတိုင်းပဲကမ္ဘာချမ်းသာဆုံးနံပါတ်1like billionaire ဖြစ်နေပြီပေါ့နော်ဒါကြောင့်မလို့အားလုံးကကျွန်တော်ကိုဒီ framework လေးကိုပြန်ပြီးသုံးကြည့်ပါအခုလက်ရှိကိုဆုံးဖြတ်ချက်ချမဲ့အရာတွေကအသက်80ကျရင်ကိုနောင်တများစေမလားနောင်တနည်းစေမလားဆိုပြီးတော့မှကိုပြန်လဲသုံးသက်ပါဥမာဖြိုးဆိုရင်လည်းပေါ့နော်ဒါဖြိုးရဲ့ဆုံးဖြတ်ချက်တွေချတော့မယ်ဆိုရင်ကြောက်တော့ကြောက်တယ်ဒါပေမဲ့ငါ့ကိုနောင်တနေစေမယ့်အရာလို့တိသွားပြီဆိုရင်
ကြောက်တဲ့ကြားထဲကနေပြီးတော့မှအဲ့ဥစ္စာကိုလုံလိုက်ရပါတယ်ဥပမာ chance မြန်မာပေါ့နော်ဖြိုးဆိုရင်လည်းသူ့နဲ့ story နည်းနည်းလေး similar ဖြစ်တာကဖြိုးမှာဒါ influencer ဖြိုးလုပ်တယ် food for your brain အားလုံးသိရယ်လွန်ခဲ့တဲ့၄နှစ်တည်းကဒီ page နဲ့ဖြိုးကလူတွေအများစုကို sharing လုပ်တယ်ဖြိုးရဲ့ career တခုရှိပြီးသားပေါ့နော်ဒါဖြိုးကတော့သူ့လိုမျိုးတော့လုံးဝ career ကိုစွန့်လွတ်ခဲ့ရတာမဟုတ်ဘူးပေါ့ဒါပေမဲ့ကြောက်စရာကောင်းတဲ့အရာတခုဖြစ်တဲ့ company တခုကိုထောင်ခြင်း which is chance မြန်မာ chance မြန်မာကိုစလုပ်တော့မယ်နှစ်နှစ်ခွဲလောက်ကလွန်ခဲ့တဲ့နှစ်နှစ်ခွဲလောက်တုန်းကပေါ့နော်ဖြိုးကဒီဟိုပေါ့ဆုံးဖြတ်ချက်ချဖို့ရှာအတွက်လမ်းစုံမှာရောက်နေတယ်အဲ့လမ်းစုံမှာရောက်နေတာဘာလဲဆိုတော့influencer အနေနဲ့သွားပြီးတော့မှနိုင်ငံเจ้าကိုចောင်းပြန်သွားတက်မယ်ပပပပပျော်ရွှင်ရွှင်ကိုဘွားကိုနေမလားဒါမှမဟုတ်လေလုံးဝเนาะအဲကို့အတွက်မတေချာမရေရာတဲ့ဘိုးကလမ်းကြောင်းတစ်ခုပြီးရင်လည်းလုံးဝခက်ခဲပြီးပင်မန်းပြီးတော့စိတ်ညစ်စရာကြီးလည်းများမယ်ကုမ္ပဏီတစ်ခုစီးပွားရေးတစ်ခုထောင်ချင်းဆိုတာကိုရွေးချယ်မလားဆိုတာကိုမေကွန်ထုတ်ခံရတဲ့အချိန်မှာဒါအကူကအသက်80ကိုမြင်အောင်ကြည့်လိုက်တယ်။ Okay အသက်80ရောက်ရင်ငါဒီအရကိုအခုမလို့ဘူးဆိုရင်နောင်တရမလား။ Okay ရမှာတေးကြတယ်။အဲ့တော့အဲ့နောင်တကိုမလို့ချင်ဘူး။ချက်ချင်းလှုပ်ချလိုက်မယ်ဆိုပြီးတော့မှအရေးစုံပြီးတော့မှလှုပ်လိုက်တယ်။အခုအားလုံးမြင်တဲ့အတိုင်းပဲအခုဖြိုးချန့်စ်မြန်မာဆိုရင်ဟို team member အများကြီးတိုးနေပြီ။ဒါပေမဲ့တေးကြပေါက်ပဲဖြိုးပို့ပြီးတော့မှပင်မနေပို့ပြီးတော့မှစိတ်ညစ်စရာတွေများတယ်။ But I have no regret နောင်တတော့မရှိပါဘူး။အဲ့တော့ဒီ framework လေးကိုအားလုံးပဲတုံးကြည့်ပါလို့ပြောချင်ပါတယ်။ Okay အဲ့တော့အခုချက်ချင်းဖြိုးကို comment အောင်မှာရေးပေးပါအကယ်၍များလက်ရှိအလုပ်ပြောင်းရတော့မယ်အလုပ်အသစ်ကိုပြောင်းရတော့မယ်နဲအသစ်ကိုပြောင်းရတော့မယ်ဒါမှမဟုတ်လေအခုလက်ရှိကိုတွဲနေတဲ့အိမ်နောင်ဘက်ဘက်ဖြစ်ဖြစ်ချစ်သူကြီးစားနဲ့လမ်းခွဲရမယ်ဒါကြီးကိုမလုပ်ဖဲနဲ့ဆက်ပြီးတော့မှရှစ်ဆက်မယ်ဆိုရင်နောင်တရမယ်ကိစ္စတွေရှိလားရှိတယ်ဆိုရင် comment အောင်မှာပြန်ပြီးတော့ရေးပေးပါအားလုံးနဲ့မျှဝေပါရှင်အဲ့တော့နောက်တစ်ချက်ကိုသွားကြမယ်နောက်တစ်ချက်ကဘာလဲဆိုတော့ကျွန်တော်တို့နောင်တကင်းတဲ့ဘွားတကူပိုင်ဆိုင်မိုးရှာဆိုရင်နောက်ထပ်ဟိုနောက်ထပ်တကူကပေါ့နော်ချမ်းမာရေးပါ okay ချမ်းမာရေးကိုဂူယူမဆိုင်တာကိုလုံးဝလုံးဝမလုပ်ပါနဲ့အဲ့ဒါဘာကြောင့်လဲဆိုတော့ကျွန်တော်တို့ကเนาะတကယ်တမ်းကျတော့အားလုံးသိပါတယ်အခုချိန်နေအတွင်းမှာဆိုချမ်းမာရေးကဘလောက်အရေးကြီးကြောင်းလူတိုင်းသိတယ်ဒို့ပေမဲ့လည်းလူတိုင်းက action တော့မဆောင်ရွက်နေပါဘူးဒါအိမ်မနေနေတယ်လေ့ကျင့်ခန်းမလုပ်ဖဲနဲ့ပြင်းနေတဲ့သူတွေပါလားနေတိုင်းနေတိုင်းကိုယ့်ရဲ့ခန္ဓာကိုလှုပ်ရှားမှုပြီးရင်ကိုယ်ကျန်းမာရေးအတွက်ညီညွတ်တဲ့အစားအသောက်တွေစားမိနေလားပြန်မေးကြည့်ပါเนาะဒါတေချာပေါက်ပဲတရားမှာ90ကအဲ့ဒါကြီးလုံးနေမှာမဟုတ်ဘူးဘာကြောင့်လဲဆိုတော့ကျွန်တော်တို့ကတိတာတိတာဒါပေမဲ့မဆောင်ရွက်နေလို့ပေါ့เนาะတကယ်တမ်းကျတော့ကျွန်တော်တို့ဘဝမှာကျန်းမာရေးကနံပါတ်1ပါ okay နံပါတ်1ဘာကိုပြောရလဲဆိုတော့ကျန်းမာရေးကနံပါတ်1ဖြစ်တဲ့အတွက်တခြားကျွန်တော်တို့အားလုံးလိုချင်တဲ့ကိုဘဝမှာ0တွေ0တွေဖြစ်တဲ့အောင်မြင်မှုတွေပြီးရင် popular ဖြစ်တာအိမ်အောင်ဘက်ကို့အတွက်အရန်ချစ်စရာကောင်းတဲ့ကို့ကိုတန်ဖိုးထားတဲ့အိမ်အောင်ဘက်ရှိတာတာသမီးတွေတာသမီးတွေရှိတယ်နောက်တစ်ခုကတငယ်ချင်းမိတ်ဆွေပေါင်းသင်းတွေရှိတယ်နော်ပြီးရင်ချမ်းသာတယ်အဲ့ဒီကို့လူတိုင်းလိုချင်တယ်လို့လိုက်ရှာဖွေနေတဲ့အရာတွေက0တွေပါအဲ့0တွေကထိတ်ဆုံးကနံပါတ်1ဖြစ်တဲ့ကျမ်းမာရေးမရှိဘူးဆိုရင်အဲ့0တွေကလုံးဝလုံးဝတန်ဖိုးရှိမှာမဟုတ်ပါဘူးဒါကြောင့်မလို့ကိုကဘလောက်ပဲချမ်းသာနေပါစေเนาะဒါအဲ့ရထဲမှာလဲပြီးတော့မှကိုလမ်းတော့မလျှောက်နိုင်ဘူးဆိုရင်ကျမ်းမာရေးနံပါတ်1မရှိဘူးဆိုရင်၎င်းပါပဲဘဝက၎င်းပဲအဲ့ဒါကို the best example အနေနဲ့ဖြစ်ခဲ့တာကတော့ဒါအခုအားလုံးမြင်နေရတဲ့ Steve Jobs ဖြစ်ပါတယ်Steve Jobs ဆိုအားလုံးသိပါတယ် Steve Jobs ကပေါ့နော်အခုအကုန်လုံးပဲတုံးနေတဲ့ iPhone တီထွင်ခဲ့တဲ့သူပါအဲ့တော့ तू ကသူတေကန်ဒီမှာဗာပြောလဲဆိုတော့ exactly the same thing that I'm talking about เนาะဒါ तू ကကင်ဆာနဲ့ဆုံးပါသွားတယ် तू တေတဲ့အချိန်မှာဆိုရင် 7 billion เนาะပတ်စံ 7 billion ပိုင်ဆိုင်နဲ့ကမ္ဘာချမ်းသာတဲ့အောင်မြင်တဲ့เนาะစီးပွားရေးလုပ်ငန်းရှင်တယောက် Steve Jobs ဒါပေမဲ့ तू ဘလောက်ပဲချမ်းသာနေပါစေ तू ပတ်စံနဲ့ तू ရဲ့ကျမ်းမာရေးကို तू ဝယ်လို့မရဘူးပြီးရင် तू ပတ်စံနဲ့ तू ကို तू စိတ်ချမ်းသာအောင်ကျမ်းတေကန်ဒီမှာအေးလိုက်ပျော်ရွှင်ရွှင်နဲ့တည်သွားအောင်လို့ဘာမှလုပ်လို့မရဘူးအဲ့တော့ကျွန်တော်တို့ကတစ်နေ့တစ်နေ့ပေါ့နော်ဒီကျမ်းမာရေးကိုဂယူးမဆိုင်ဖဲနဲ့တခြားအရာတွေကိုသွားပြီးတော့မှရှာဖွေနေမယ်ဆိုရင်တစ်ချိန်ချိန်ကြရင်ကျွန်တော်တို့နောင်တရမှာပါအထူးသဖြင့်အသက်40နောက်ပိုင်းဆိုရင်လူတိုင်းနောင်တရတယ်ဟုတ်တယ်နော်ကျွန်တော်တို့မိဘတွေကိုပြန်ကြည့်လိုက်ပါကျွန်တော်မိဘတွေဆိုလည်းဒီ
အမားကိုပေါ့နော်ဒီ mistake ကိုသူတို့တွေအများစုလုပ်နေပါတယ်ကျွန်တော်လူငယ်တွေကကိုယ့်ရဲ့ရှေ့ကလူကြီးတွေလှုပ်သွားတဲ့အမားကိုထပ်ပြီးတော့မှ repeat မလုပ်ဖဲနဲ့ကိုကနေပြီးတော့အဲ့ကနေသင်ငန်းစာယူပြီးတော့ကျမ်းမကြီးနဲ့ပတ်သက်လာရင်လုံးဝလုံးဝမပေါ်ဆပါနဲ့ကျမ်းမကြီးကိုနံပါတ်1နေရာမှာထားပါကျွန်တော်လိုချင်တဲ့ကျွန်တော်ပိုင်ဆိုင်တဲ့အချိန်ကြာရင်နော်0လေးတွေတံမိုးတက်အောင်လို့အဲ့ကျမ်းမကြီးကိုအမြဲတမ်းပဲဂယုစိုက်ဖို့အရေးကြီးတယ်နော်အဲ့တော့အခုလက်ရှိကိုဗစ်အတွင်းမှာကျန်းမာရေးကဘလောက်အရေးကြီးလဲဆိုတာကိုပို့ပြီးတော့သတိထားမိသွားပြီးကျန်းမာရေးကိုဂယုစိုက်နေတဲ့သူတွေပါပါသလားရှင်ပါတယ်ဆိုရင် comment အောက်မှာ yes လို့ဖြိုးကို comment အောက်မှာရေးပေးပါရှင် okay နောက်တစ်ချက်ကိုသွားကြမယ်နောက်တစ်ချက်ကတော့ကျွန်တော်တွေနော် regret ဆိုတဲ့နောင်တနေခြင်းနဲ့ဆိုရင်ကိုယ့်ရဲ့ဘဝမှာနော်သူများတွေ don't follow other people dreams and other people desire လူအများစုကနော်ကိုယ့်ရဲ့ဘဝမှာအခုလက်ရှိအထိကျွန်တော်လေးအများအားကြားနေရတဲ့ story တွေရှိတယ်အများအားကြားနေတာကြားနေရတဲ့ complaint တွေရှိတယ်အဲ့ဒါဘာလဲဆိုတော့အမေကဒီဘာသာရပ်ကိုဒီ subject ကိုဒီတက္ကသိုလ်ကိုရွေးခိုင်းလို့တွတ်တက်ရတာအမေကအဖေကဒီအလုပ်ကိုလုပ်ခိုင်းလို့ကိုကဒီအလုပ်ကိုလုပ်နေရတာပြီးရင်ကိုအိမ်တော်ဘက်ကဒီအားကြီးလုပ်ခိုင်းလို့ကိုလုပ်နေရတာကိုချစ်သူကဒါကြိုက်လို့ဒါလုပ်နေရကိုတငယ်ချင်းကဒီသွားလို့လိုက်သွားတာဆိုတော့နော်သူများရဲ့လိုချင်စလိုရင်စံနာတွေပြီးရင်သူများရဲ့အိမ်မက်တီကိုပဲလိုက်လိုက်ပြီးတော့မှ follow လုပ်ပြီးတော့မှကို့ဘွားကိုကိုပေါ့နော်ကို့ပုံစံကို့နေချင်တဲ့ဘဝပျောက်ဆုံးနေတဲ့သူအများဆိုအများကြီးပဲအဲ့တော့အဲ့လူတွေကတေချာပေါ့ကျွန်တော်တို့တွေကအသက်80မဟုတ်ဘူးနောက်ထပ်10နှစ်လောက်ဆိုရင်ကိုပေါ့နော်နောင်တရနေတော့ပါပြီဘာကြောင့်လဲဆိုတော့လူကသူများရဲ့စံနာကိုပဲအမြဲတမ်းပဲလိုက်ဖြည့်ဆည်းပေးနိုင်ဖြည့်ဆည်းပေးနိုင်မယ်ကိုဖြစ်ချင်တဲ့အတိုင်းမနေဘူးဆိုရင်ဘယ်တော့မှပျော်ရွှင်ရမှာမဟုတ်ဘူးပြီးရင်မပျော်နေတဲ့သူတယောက်ကတခြားသူကိုပျော်အောင်လို့လည်းလုပ်မပေးနိုင်ဘူးအဲ့တော့ကျွန်တော်တို့နောင်တနေခြင်းနဲ့ဆိုရင်ကိုဘဝကိုကိုလိုချင်တဲ့ပုံစံအတိုင်းပဲတည်ဆောက်ပါ follow your dreams follow your desire เนาะဒါကလူတိုင်းပြောတယ်ဒါပေမဲ့လူတိုင်းလုပ်မနေဘူးအများစုကသူများလုတ်ခိုင်းတဲ့အရာတွေကိုပဲလိုက်လုတ်တယ်သူများဝတ်တဲ့ဝတ်စားဝတ်တဲ့ကိုကြိုက်လားမကြိုက်လားကိုမကြိုက်တဲ့မကြိုက်တဲ့တိုင်အောင်နော်သူများပြောတဲ့ပုံစံသူများသွားတဲ့ပုံစံသူများစားတဲ့ပုံစံသူများကြည့်တဲ့ရုပ်ရှင်ကိုကြည့်တယ်ကိုကြိုက်မကြိုက်ဘာမှတေချာပြန်ပြီးတော့မှမစီစစ်နေဘူးပေါ့နော်အဲ့ဒါကပြဿနာပါနော်အဲ့တော့အဲ့လိုမျိုးလုပ်မဲ့အစား always go to the thing that is close to your heart ကိုရဲ့နှလုံးသားပြီးရင်ကိုကြိုက်နေတဲ့ဆုံးအရာတွေကိုပဲလုတ်ပါအမြဲတမ်းမှတ်ထားပါကျွန်တော်ရဲ့နှလုံးသားနဲ့အနီးဆက်ဆုံးအရာတွေနှလုံးသားနဲ့အနီးဆက်ဆုံးအလုပ်တွေနှလုံးသားနဲ့အနီးဆက်ဆုံးလူတွေနဲ့ပဲတူတူရှင်သန်ပါလို့ပြောချင်ပါတယ်အဲ့တော့ခဏမှပြောပြောတဲ့လူအများစုပေါ့နော်နောင်တအရဆုံးအရာတွေကိုမျှဝေမယ်လို့ရှေ့မှာပြောခဲ့ပြီးသားဖြစ်ပါတယ်အဲ့တော့အဲ့အရာတွေကဘာတွေဖြစ်မလဲဆိုတော့ကျွန်တော်တို့လေးလာတွေးရှိချက်တွေရပေါ့နော်လူတွေကဘဝမှာနောင်တတွေအများကြီးရတယ်ဒါပေမဲ့အဲ့နောင်တတွေအแทမှာဒီ၅ခုကတော့နောင်တအရာဆုံးအရာတွေဖြစ်တယ်နံပါတ်၁က education ပေါ့နော်ပညာရေးနဲ့ပတ်သက်လာရင်နောင်တရတယ် career အလုံးနဲ့ပတ်သက်လာရင်နောင်တရတယ် romantic နော် romantic partner ကိုယ့်ရဲ့လက်တွဲပေါ်နဲ့ပတ်သက်လာရင်နောင်တရတယ် parenting ဆိုတဲ့ကိုသားသမီးကိုနော်ကိုဘလိုမျိုးပြုစုပျိုးထောင်ခဲ့လဲပုံမှာပတ်သက်ပြီးတော့မှလူတွေကနောင်တရတယ်နောက်ဆုံးကတော့ self development ပေါ့နော်ကိုကိုကိုတိုးတက်ပြောင်းလဲအောင်မလုံးမိတဲ့အတွက်နောင်တရကြတယ်အဲ့တော့ဒီ၅ချက်ကတော့ပေါ့နော်ဘဝမှာလူအများစု1 2 5နောင်တအရာဆုံးအရာတွေဖြစ်တယ်အဲ့တော့ခုလက်ရှိမှာရောကိုကဒီ၅ချက်ထဲမှာဘယ်အရာကိုနောင်တရနေလဲဆိုတာကိုကိုကိုပြန်လဲသုံးသက်ပါသုံးသက်ပြီးတော့ဆိုရင် comment အောက်မှာရေးပါဒါတေချာပေါက်ပဲပေါ့နော်ကျွန်တော်မြန်မာပြည်မှာဆိုရင်လူအများစုက education နဲ့ပတ်သက်ပြီးတော့မှနောင်တရနေမှာပါလူတရာမှာ99ယောက်လောက်ကမိဘကြိုက်တဲ့ဥစ္စာပြီးရင်ဖြစ်တဲ့ဟာကိုမိသားစုစီဝိုင်းနဲ့ကိုက်မဲ့ဟာကိုရဲ့အတိုင်းဝိုင်းနဲ့ကိုက်မဲ့ဘာသာရဲ့ဆိုပြီးတော့မှပဲရွေးချယ်ကြတယ်ပေါ့နော်အဲ့တော့အဲ့လိုရွေးချယ်ပြီးတော့မှတက္ကသိုလ်မှာဆိုရင်6-9နှစ်တက်ပြီးသွားပြီဆိုရင်တက္ကသိုလ်ပြီးသွားရင်လူတိုင်းကနောင်တရတာNo, that is so waste of the time. A chain in kong ne pin ko bwa ga le lan chang lwae twa yi phit de atwa long wa daw shao ji lwae twa nai ma de da cha mlo phyo wa di ya ne pi yo encourage lou chin naw ga daw bo no a ke ywe myan lu nge de di life ko chi ni de so yin ko wa tak ka to ywe che de chain cha yin mi ba ga blaw phe da lou lo pyo ba sei bo no a ke ywe ko wa a da yo long wa saing mwin sa wo ko ne ko ye heart
ုနှလုံးသားနဲ့အနီးဆက်ဆုံးဖြစ်တဲ့ဘာသာရဲ့လိလာခြင်းနဲ့ဟာတိပီးသားဆိုရင်လုံးဝအရေးစွန့်ပြီးတော့မှ against လုပ်ပြီးတော့ရွေးချယ်ပါလို့ပြောချင်ပါတယ်ဒါမဖြိုးပဲကြည်ပါကျွန်တော်ပဲကြည်ပါကျွန်တော်ဆိုရင်ပေါ့နော်psychology ကိုမိဘတွေနဲ့ against လုပ်ပြီးတော့မှ psychology နဲ့ business ပေါ့နော်ဖြိုးရဲ့အဖြိုးအတွက်ကတော့ psychology ရဲ့ business ကစီးပွားရေးနဲ့စိတ်ပညာကအဲ့နှစ်ခုတလုံးကဖြိုးရဲ့နှလုံးသားနဲ့အနီးဆက်ဆုံးအရာတွေပေါ့နော်ဒါကြောင့်မလို့အဲ့ဒါတွေကိုရွေးချယ်ပြီးတော့မှလေ့လာခဲ့တဲ့အတွက် education နဲ့ပတ်သက်လာရင်ဘာနောင်တမှမရဘူးအကယ်၍သာအဲ့ဒါတွေမရွေးချယ်ခဲ့ဘူးဆိုရင်နောင်တရမှာတေချာပေါက်ပဲပေါ့နော်အဲ့တော့တေချာလေးဖန်တီးပါရွေးချယ်ပါနောက်နေ့တစ်ခုက career ပေါ့နော်အလုပ်ကိုင်နဲ့ပတ်သက်ပြီးတော့မှအသေးချာပေါ့လူတွေနောင်တရမယ်ဘာကြောင့်လဲဘာကြောင့်လဲဆိုတော့လူတွေကအလုပ်ကိုင်နဲ့ပတ်သက်လာရင်ပတ်စံနောက်ကိုပဲလိုက်တယ်ပတ်စံရမယ်အလုပ်ပြီးရင်ဂုံရှိမယ်အလုပ်ပြီးရင်မိဘကနော်ကိုယ်ရွေးချယ်ခိုင်းတဲ့အလုပ်တွေဆိုပြီးတော့အဲ့သုံးခုနောက်ကိုပဲလိုက်တကောက်လိုက်ပြီးတော့မှအသက်80ရောက်ရင်နောင်တရတယ်မကောက်နေတိုင်းနောင်တရတယ်ဘာကြောင့်လဲကိုမချစ်တဲ့အလုပ်ကြီးကိုမကြိုက်တဲ့အလုပ်ကြီးကိုသွားလုပ်နေရတဲ့အတွက်နေတိုင်းဒီနောင်တတွေရင်ဝယ်ပိုက်ပြီးတော့မှမနေ့ပြန်အလုပ်သွားတော့မယ်မနေ့ပြန်အလုပ်လုပ်ရတော့မယ်ဆိုရင်လူတိုင်းကတနေ့လာနေဆိုရင်စိတ်ညစ်နေကြတယ်ပေါ့နော်အဲ့ဒါဘာကြောင့်လဲဆိုတော့ကိုမကြိုက်နစ်သက်တဲ့ကို့အတွက်ဖက်ရှင်မရှိတဲ့အလုပ်ကြီးကိုရွေးချယ်နေလို့ပါရွေးချယ်မိခဲ့လို့ပြီးရင်အဲ့ဒါမကြိုက်ဘူးလို့တိတိတန်အောင်လို့ကျွန်တော်တို့တွေကပေါ့နော်တတိမရှိဘူးအဲ့တော့ပြန်ပြီးတော့မှမဆုံးဖြတ်ရဘူးအဲ့တော့အဲ့ဒါတွေကအသက်ကြီးရင်ပို့ပြီးတော့မှနောင်တရပါလိမ့်မယ်မဖြစ်ပါစေနဲ့အခုဒီ live ကို join နေရဆိုရင်တေချာပြန်ပြီးတော့မှကို analysis လုပ်ပြီးတော့မှပေါ့နော် awareness ရှိအောင်လို့ကြည်ပါလို့ပြောရင်းနဲ့မှနောက်တဲ့တစ်ချက်ကိုသွားကြည့်ပါလေ okay နောက်တဲ့တစ်ချက်ကတော့ကျွန်တော်တွေလူအများစုပေါ့နော်နောင်တရကြတာကတော့ခဏပြောတဲ့ relationship ပါခဏမှပြောပြီးသွားပြီ relationship ကိုဘယ်အချိန်မှနောင်တရလဲဆိုတော့we take people for granted ဒီလားကျွန်တော်အဖွားပေါ့နော်အသက်ကြီးအသက်သူအဖြိုးနဲ့အတူတူအသက်86နှစ်ထိနေသွားပါတယ်အဲ့တော့ဖြိုးကအဖွားနဲ့အတူတူကြီးပြင်းလာခဲ့တဲ့သူဖြစ်တဲ့အတွက်အဖွားစီကနေဘဝသင်ကန်းစားတယ်အများဆိုအများကြီးရပါတယ်အဲ့ထဲမှာအရေးကြီးဆုံးအရာတစ်ခုကတော့ဘာလဲဆိုတော့ relationship ပေါ့နော်ဒါအဖွားမဆုံးခင်ကတောက်လျှောက်အဖွားနဲ့တူတူအချိန်နေအများကြီးပဲပေးခဲ့တယ်ပေါ့နော်အဲ့ဒါဘာကြောင့်လဲဆိုတော့အခုအလုံးမြောက်ဝေနေတဲ့ I don't want to take relationship for granted အကယ်၍များအဖွားရဲ့နော် relationship ကိုအဖွားနဲ့ဖြိုးနဲ့ရှိတဲ့ relationship ကိုဟာကိစ္စမရှိပါဘူးလေအခုငါအချိန်မရှိသေးဘူးဒါကြောင့်မလို့နောင်ကြမှာပဲသူ့ကိုအချိန်ပေးတော့မယ်ပြီးရင်ငါတက္ကသိုလ်ပြီးတော့မှာပဲသူ့ကိုတေချာလေးပြုစုတော့မယ်တေချာလေးအချိန်ပေးပြီးစကားပြောတော့မယ်ဆိုပြီးတော့မှဆုံးဖြတ်ခဲ့ရင်အခုအချိန်နောင်တရမှာတေချာပေါက်ပဲဘာကြောင့်လဲဆိုတော့လူတွေဆိုတာကပေါ့နော်ကို့ဘဝထဲမှာတသက်လုံးနေမဲ့သူဆိုတာမရှိပါဘူးဘယ်သူမဆိုတယောက်မဟုတ်တယောက်ကတော့အချိန်မရွေးထွက်သွားနိုင်တယ်အဲ့တော့သူတို့ထွက်သွားတဲ့အချိန်ကြရင်နောင်တလုံးဝလုံးဝမရအောင်လို့လူတိုင်းကိုအခုကိုနဲ့ရှိတဲ့အချိန်မှာကိုနဲ့ပတ်သက်ရတဲ့အချိန်မှာအကောင်းဆုံးဆက်ဆံတာကနော်နောင်တနေတဲ့ဘဝတစ်ခုကိုတိဆောက်ပေးပါလိမ့်မယ်နောင်တနေတဲ့ဘဝတစ်ခုကိုဖြစ်စေလိမ့်မယ်အဲ့တော့ကျွန်တော်အဖွားနဲ့ပတ်သက်လာဆိုရင်လည်းဖြိုးရပါတော့နောင်တမရတော့ဘူးပေါ့အဲ့ငယ်တုန်းကကိုလုတ်ခဲ့တဲ့ဆုံးဖြတ်ခဲ့တဲ့သူနဲ့သူ့ကိုအချိန်ပေးခဲ့တဲ့အရာတွေကမှန်သွားတဲ့အတွက်နောင်တမရဘူးအဲ့တော့တခြားသူတွေနဲ့ပတ်သက်လာရင်တခြား relationship တွေနဲ့ပတ်သက်လာရင်လည်းအဲ့လိုမျိုးနောင်တမရအောင်လို့စ조사ပြီးတော့မှအခုနေပါတယ်ဒါပေမဲ့ like lately I am not doing great with this because of the company ဖြိုးရပါတော့ company ထောင်လာတဲ့အချိန်မှာတရားဖြိုးအတွက်လည်းနည်းနည်းတော့ကိုယ့်ကိုပြန်ပြီးတော့မှသတိပေးတဲ့အရာဖြစ်စေရပါတော့ဘာကြောင့်လဲဆိုတော့အချိန်မရှိဘူးအိမ်မှာမိသားစုတွေနဲ့တူတူနေခြင်းနဲ့ကလေးတွေချစ်တယ်ဖြိုးမှာမိသားစုတွေအများကြီးရှိအားလုံးလည်းတိမာပါဒီနေ့ဆိုရင်ဖြိုးရဲ့ညီမမွေးနေဒါပေမဲ့သူနဲ့တူတူမရှိနိုင်ဘူးဖြိုးကဒီအလုပ်တွေလုပ်နေရတယ်ကုမ္ပဏီထောင်ထားတယ်ကုမ္ပဏီကို run နေရတယ်မိသားစုကလေးတွေနဲ့တူတူရှိခြင်းနဲ့ဒါပေမဲ့ရှိလို့မရဘူးပေါ့နော်အဲ့ဒါကိုအရင်နောင်တမများအောင်လို့တော့ကိုကိုပြန်လဲတုံးသက်ပြီးတော့စီစစ်နေပါတယ်ဒါကြောင့်မလို့မိပါတယ်ဆိုလည်းဖြစ်ပါတယ်တချို့မိပါတယ်ကိုသားသမီးကိုပေါ့နော်ပြုစုပြိုးထောင်ရမယ့်အချိန်မှာဖြစ်တဲ့ဂုံနေပြီးရင်မိတ်ဆွေအပေါင်းအသင်းတွေနောက်ကိုလိုက်ပြီးတော့မှအသက်ကြီးတဲ့အချိန်မှာနောင်တရကြတယ်ပေါ့နော်အဲ့တော့ဒီ
ဖြိုးနဲ့တူတူဓာတ်တွေကိုလေ့လာနေတဲ့သူတယောက်နေနဲ့နောက်သားမရအောင်လို့ shiny ဖြစ်တဲ့ဟာတွေက is attractive but it's not your it's not something that you really want ကျွန်တော်တို့ဘဝအတွက်ကိုယ်ဘဝအတွက်အတိတ်ပဲရှိတဲ့တန်မိုးရှိတဲ့အရာတွေမဟုတ်ပါဘူးတကယ်အတိတ်ပဲရှိတဲ့တန်မိုးရှိတဲ့အရာတွေကိုတေချာပြန်လဲသုံးသပ်ပြီးတော့မှအဲ့ဒီအရာတွေရရှိဖို့ရှာပဲအမြဲတမ်းပဲစ조사နေပါလို့ပြောချင်တာပါโอเคအဲ့တော့ကျွန်တော်တို့နောက်ထပ်တစ်ချက်ကိုသွားလိုက်ကြရအောင်ပါနောက်ထပ်တစ်ချက်ကတော့ကျွန်တော်နောင်တရနည်းတဲ့ဘဝကိုပိုင်ဆိုင်ဖို့ရှာဆိုရင် take more risk ပါအမြဲတမ်းပဲ calculated risk ပေါ့နော်ကိုဘဝမှာစွန့်စားတဲ့အရာတွေမများလို့ပါတေချာတွက်ချက်ပြီးတော့မှနော်အေးချင်ချင်တီတီငင်ငင်နဲ့ဘာမှ risk မရှိတဲ့ဘဝနဲ့တကယ်ကိုပေါ့နော်ကိုက調査ပန်းစားပြီးတော့မှလုံးဝဆွတ်ဆွပူပူနဲ့ပြီးရင်ကိုရဲ့အုံနောက်ကလည်းအမြဲတမ်းပဲအဲ့ဒါကိုတွေးပြီးတော့မှ risk ယူရမယ့်အရာတွေကိုရွေးချယ်ပါဘာကြောင့်လဲဆိုတော့ခဏတော့ကရှေ့ဆုံးမှပြောခဲ့တဲ့study တခုလိုမျိုးပဲပေါ့เนาะ you we only regret that things that we don't do ကျွန်တော်မလုပ်လိုက်တဲ့အရာတွေကိုပဲလူတွေကနောင်တရတာများပါတယ်ဒါကြောင့်မလို့အခုလက်ရှိမှာကိုကဘာလုပ်ရမလဲဆိုတော့ခဲရင်နဲ့ဆုံးဖြတ်ချက်တခုကိုချနေရပြီဆိုရင်ကိုဒီမေးခွန်းလေးမေးပါအဲ့ဒါဘာလဲဆိုတော့ which one you will regret not doing ကိုကဘယ်အရာကိုမလုပ်ဘူးဆိုရင်နောင်တပို့ရမလဲဆိုတော့ဆုံးဖြတ်ချက်လေးပါခဏတော့ကကျွန်တော်တို့ဖြိုး example ဆိုရင်အကယ်၍ chance မြန်မာကိုမလုတ်ဖဲနဲ့အေးအေးဆေးဆေးပဲနေရတယ်เนาะ influencer လုပ်မယ်အကြောင်းပြန်တက်နေမယ်အလုပ်အဲ့နှစ်ခုမှာဘယ်အရာကမလုတ်ဘူးမလုတ်မိဘူးဆိုရင်ဖြိုးအတွက်နောင်တရမလဲဆိုတာကိုမေးလိုက်တဲ့အချိန်မှာတေချာပေါ့ chance မြန်မာကိုမလုတ်ဘူးဆိုရင်ဖြိုးအတွက်မလုတ်လိုက်တဲ့အတွက်နောင်တရမှာဖြစ်ပါတယ်ဒါကြောင့်မလို့အဲ့ဒါကိုဆုံးဖြတ်ချက်ချခဲ့တယ်တူတူပါပဲအခုလက်ရှိအလုပ်အသစ်ကိုရွေးချယ်ရမယ်ကိုမကြိုက်တဲ့အလုပ်ကြီးကိုဆွတ်လွတ်ပြီးတော့မှအလုပ်အသစ်ကိုရွေးချယ်ရမယ်ဆိုပြီးတော့မှကိုယ့်ရဲ့လမ်းကူးလက်ပေါ့နော်ဆုံးဖြတ်ချက်ချတော့မယ့်အချိန်ရောက်နေပြီဒီမေးခွန်းမေးပါဘယ်အရာကမလုပ်ဘူးဆိုရင်ကိုယ့်အတွက်နောင်တရမလဲအဲ့တော့မလုပ်ဘူးဆိုရင်မလုပ်မိရင်နောင်တရမယ့်အရာကိုတေချာရွေးချယ်ပြီးတော့မှနောင်တနည်းတဲ့ဘဝတွေကိုကျွန်တော်တွေကပိုင်ဆိုင်ဖို့ရှာအတွက်တတိရှိရမှာဖြစ်ပါတယ်အရေးစွန့်ရမှာဖြစ်ပါတယ်အဲ့တော့အားလုံးရဲ့ comment လေးတွေခဏလောက်ဖတ်ချင်ပါတယ်ဖြို comment တွေအားလုံးမမြင်ရဘူးပေါ့နော်အဲ့မှာ pressure လည်းများတယ်တဲ့အခုလက်ရှိလုံးတင်တာကိုလုံးနေရတော့မယ် okay မဖြိုးရည်တဲ့ပြောတာတွေအားလုံးကပစ္စုံပန်ရောအနာကက်ရောအထောက်အကူဖြစ်နေရဆိုတော့ယုံကြည်ပါတယ်ဟုတ်ကဲ့ပါအဲကျေးဇူးများကြီးတင်ပါတယ်ရှင်အဲ့တော့ကျွန်တော်တွေအားလုံးပဲပေါ့နော်အခုပြောတဲ့အချက်၅ချက်ကိုတေချာလေးအာဆောင်ရွက်ပြီးတော့မှဖြိုးနဲ့တူတူလူတိုင်းပျော်ရွှင်ချမ်းမြေ့တဲ့အဘဝတစ်ခုကိုကျွန်တော်တွေကဖန်တီးကြမယ်ပေါ့နော်ဘာကြောင့်လဲဆိုတော့ we only have limited time ဒီလားလူတိုင်းကအမြဲတမ်းပဲလောကကြီးမှာကျွန်တော်ကရှိနေမှာမဟုတ်ပါဘူးเนาะအမြဲလူတိုင်းမှာအချိန်ကတတ်မှတ်ထားတယ်เนาะလူတွေအကုန်လုံးအတွက်ကျွန်တော်တို့အချိန်ဆိုတာကတတ်မှတ်ထားတယ်အဲ့တတ်မှတ်ထားခံရတဲ့အချိန်နေမှာနောင်တနေတဲ့ဘဝကိုပိုင်ဆိုင်ပြီးတော့မှပုံမကောင်းမွန်တဲ့ big better life ပုံမကောင်းတဲ့ဘဝတစ်ခုတည်ဆောက်ပါဖြိုးဘာကြောင့်မလို့ better life project ဆိုရယ်တင်တန်းကိုဖွင့်လာလဲเนาะအဲ့တင်တန်းဆိုရင်လူပေါင်းအခုတက်သူဆိုရင်တထောင်ကျော်ရှိနေပြီเนาะ online ဖြိုးရဲ့ online တင်တန်း better life project တင်တန်းကိုဘာကြောင့်ဖွင့်လာလဲဆိုတော့လူအများစုကကိုယ့်ဘဝကိုပေါ့ကိုကဒီတိုင်းပဲokay ပတ်စံရှာမယ်အလုပ်လုပ်မယ်အိမ်အောင်ပြုမယ်ဒီတိုင်းပုံမှန်လေးပဲဖြတ်သန်းသွားကြတယ်ပေါ့เนาะအဲ့လိုမျိုးပုံမှန်လေးပဲဖြတ်သန်းသွားမဲ့အစားအခုလက်ရှိ okay ဘဝကောင်းပါတယ်ဒါပေမဲ့ပိုကောင်းအောင်လုပ်လို့ရသေးတယ် better life project ဆိုတဲ့အတိုင်းပဲပိုမိုကောင်းမွန်တဲ့ဘဝတစ်ခုကိုတည်ဆောက်လို့ရသေးတယ်အဲ့လိုမျိုးတည်ဆောက်ဖို့ရှာဆိုရင်ကျွန်တော်တွေကနော်နောင်တတွေနေပြီးတော့မှကိုယ့်ဘဝကအမြဲတမ်းပဲနော် exciting ဖြစ်ပြီးတော့စွန့်စားမှုတွေလုပ်ပြီးဟို relationship နဲ့ပတ်သက်လာရဆိုရင်လည်းဘာနောင်တမှရစရာမလိုအလုံးနဲ့ပတ်သက်လာရင်လည်းဘာနောင်တမှရစရာမလိုကိုတက်ခဲ့တဲ့ចောင်းနဲ့ပတ်သက်လာရင်လည်းနောင်တရစရာမလိုအကိုထားခဲ့တဲ့ချစ်သူရီးစားနဲ့ပတ်သက်လာရင်လည်းအိမ်အောင်ပြုတာနဲ့ပတ်သက်လာရင်လည်းနောင်တနည်းမယ်အဲ့လိုမျိုးဘဝတစ်ခုကိုပိုင်ဆိုင်ရမယ်ဆိုရင်ဘယ်လောက်ကောင်းမလဲเนาะအဲ့တော့ဖြိုးရအားလုံးပဲဒီ like ကိုဒီဖြိုးအားဒီမှာပဲအဆုံးသက်ချင်ပါတယ်အဓိကတော့ကျွန်တော်တို့ဘဝမှာကိုယ့်ရဲ့ဘဝကိုအမြဲတမ်းပဲ
သုံးသက်ပါသုံးသက်ပြီးတော့မှပုံမကောင်းမွန်နဲ့မှန်ကန်တဲ့ဆုံးဖြတ်ချက်တွေကိုချပါလို့ပြောရင်းနဲ့မှဒီ live ကိုဖြိုးဒီမှာပဲဆုံးသက်ချင်ပါတယ်အားလုံးအတွက် live အချိန်ကိုဖြိုးကတက်နိုင်သမျှတိုးအောင်လုပ်ပေးထားတယ် have a good life ပါ and good night have a good night and have a better life လို့ပြောရင်းနဲ့မှဒီမှာပဲဆုံးသက်ချင်ပါတယ်ဘိုင်ပါရှင်